HIV AIDS ဝေဒနာရှင်တွေကိုကိုညီဆောက်ရှောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဖေဖော်ဝါရီလ2ရက်နေ့ကမြန်မာနိုင်ငံကနာမည်ကျော်ဆိုတော်အများပြပါဝင်ပြီးရန်မုံငွေစားတဲ့ဂီတဖျော်ပေပွဲကိုကိုမင်းကိုနိုင်ပါဝင်88မျိုးဆက်ចောင်းသားကောင်းဆောင်တွေ2000ကိုမျိုးဆက်ចောင်းသားကောင်းဆောင်တွေတက်ရောက်လာခဲ့ကြပါတယ်အင်မီတာ HIV AIDS ဝေဒနာရှင်များကုညီဆောက်ရှောက်ရေးအသင်းကဥဆောင်ကျင်းပတဲ့ဒီရန်မုံငွေပွဲကိုရန်ကုန်မြို့ကံတော်ကြီးမြို့စင်ကျောင်းမှာကျင်းပပြုလုပ်ခဲ့တာပါဒီပွဲမှာအကြောင်းသားကောင်းဆောင်ကိုမင်းကိုနိုင်နဲ့အင်မီတာ HIV AIDS ဝေဒနာရှင်များကုညီဆောက်ရှောက်ရေးအသင်းကဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းတို့ကအတိအကျအမှားစကားပြောကြားသွားခဲ့ကြပါတယ်အထောက်ကျော်သောဒီနိုင်ငံများအတွက်ကျွန်တော်ဘာလို့ကြားရမလဲဆိုပြီးတော့တိုင်ပင်ရင်းနဲ့ဒီဒီတာစင်တဲ့ဖြစ်ရှုပ်ပွဲတော်ကြီးဖြစ်လာတာပါဒီလိုဖြစ်လာလို့ဆိုတာကျွန်တော်ဝန်ခံရမယ်ဆိုရင်ဒီတဲ့ဖြစ်ရှင်အမှန်ရှိတဲ့အတွက်တရားကြီးလာဒီဝိုင်းမှာဆိုပြီးတော့အားလုံးအတူတူဖြစ်တော့တယ်ကိုဘောင်းဝင်တော့ဆက်ပြီးတော့ဖြစ်လာကြတာဖြစ်တာညနေ၄နာရီကနေည၁၂နာရီအထိကျင်းပပြုလုပ်ခဲ့တဲ့ဒီရမုံဝင်ရှာပွဲမှာနမကြီးအစိုးရတရားကျော်ပါဝင်တည်ဆုခဲ့ကြပြီးနမကြီးဒီဝိုင်း၁၅ခုကပါဝင်ကွန်ကြီးတိခတ်ခဲ့ကြတာဖြစ်ပါတယ်ဒီကိတာဖြော်ပြပွဲမှာ2000ခုရှိဝါရောင်တန်ခါရေးခဲနဲ့ပတ်သက်ပြီးသတင်းပေးပို့ခဲ့မှုနဲ့1019နှစ်ကြာခံခဲ့ရတဲ့ရွှေတန်စင်တိဂီတာဖွဲ့ကဂီတမှုကိုဝင်းမော်လေးပါဝင်ကူညီတိခတ်ဖြော်ပြသွားခဲ့ပါတယ်ဒီရမုံဝင်ရှာပွဲမှာကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကျင်းထောင်ထဲမှာရေးဆက်ထားတဲ့ကျွန်တော်မေရီဆိုတဲ့တချင်းကိုစစ်တပ်စင်အဖွဲ့နဲ့ဘော်ဘီကတီးဆိုမယ်ဆိုတော့ကြောင့်တက်ရောက်လာတဲ့ပရိသတ်ကြီးကအလှငွေ3000ကျော်ပေးလှူခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်ကိုမြရဲ့ကျင်းကြစဉ်ရေးဆက်ထားတဲ့တေးတချင်းတစ်ပုဒ်ကိုလည်းကျပ်ငွေ3000နဲ့ပရိသတ်ထဲကဝယ်ယူသွားခဲ့ပါတယ်။အဲ့ဒီရရှိတဲ့ငွေအားလုံးကိုလည်းကိုမင်းကိုနိုင်တဲ့ကိုမြရည်တို့ကအင်းမြမေတ္တာ HIV AIDS ဝေဒနာရှင်များကိုညီဆောက်ရှောက်ရည်အတင်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကိုလှူဒန်းသွားခဲ့ကြပါတယ်။HIV AIDS ဝေဒနာရှင်တွေကိုကုညီဆောက်ရှောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပြုလုပ်တဲ့ဒီရန်မုံငွေရှာပွဲမှာရန်မုံငွေကျပ်209သိန်းရရှိခဲ့တယ်လို့သိရပါတယ်။ဒီရန်မုံငွေရှာပွဲဟာပြီးခဲ့တဲ့2012ခုနှစ်ဒီဇင်ဘာလ30ရက်နေ့ကကျင်းပခဲ့တဲ့ပြည်ထောင်စုတိုင်းရင်းသားများပညာရေးရန်မုံငွေပြီးဒုတိယကြီးသောဂီတဖျော်ပြပွဲလည်းဖြစ်ပါတယ်ခင်ဗျာ။